မော်တော်ဟိုးဝီတပကန်နေရေလန်းခကြီးဖက်ပြီးလားနမတော်လေးကမောင်တော်စိတ်ဆိုးနေတော့ပဲလားအေးလေအဝိုင်းတော့ဝိုင်းလောက်ကျော်လာတာငါတို့မှာတော့ဝိုင်းမကောက်လေးဝိုင်းဆိုးတာပေါ့မောင်တော့အခုမှလာပြီးတော့အေးရပြီတော့ ဗါတယ်လေ ကျုပ်တခင်မှာမူးနေရဗျာ မူးနေတာ မူနေတာ မူးနေတာ ဘူးနေတာနေ တမ်းမှာဆက်ရီလား ဟိုအခုမှလာတော့မဟုတ်ပါဘူးဖာခမဲတော်ဘုရားရဲ့အလစ်မှာအဆောင်ကျက်တွေရဲ့အလစ်မှာခိုးပြီးလာခဲ့ရလို့ ဟုတ်တယ် ခဏလေးနောက်ကျသွားတာပါ ဟုတ်တယ်ဒီတော့ကပေါ့ပါစစ်နေလို့ ဟဲ့မေကျွေး အေးရ နေငင်းနေစမ်း တပီးတော်လူရှင်တော်မမသိ ဘယ်ပဲတပည့်တော်ဘယ်ပဲတပည့်တော်ကျွန်တော်ဘာတပည့်တော် ဘာပါကျွန်တော်ပြောတာဒါကြီးဆရာတော်ကြီး ဘုရားဖေးကို ကျွန်တော်မျိုးအားပါလို့အဲ့လိုပဲဒီကတောင်ပြပြောပြီး ဘုရားလေးငယ်ညွန်နေမှာ तू အချောဆုံးပဲနော်အားပါ ချောဆုံးအမွေဆုံး မွေချောချော တခင်မလေးရလို့ပဲကိုတော်လေးကိုလွှဲပြီးတော့သူ့မလေးတချင်းနေစလိုက်ကလိုက်နေ နမတော်လေးကမောင်တော်နမတော်လေးကိုချစ်တာမယုံဘူးလား မယုံပါဘူးနော် တကယ်မယုံဘူး တကယ်မယုံ ဒါဆိုရင်မောင်တော်ချိန်ပြ ချိန်ပြမယ်မင်းတို့နွားပေါင်းပါအဲ့ဒါ ဘယ်ပဲကြိတ်ကြသစ္စာဆုံးပြမယ်ပြောတာ အော်သစ္စာဆို သစ္စာဆိုပြီးချိန်ပြမယ် မလာဗျာမတော်ပါတော့မှမလဲနော်ကိုကို ဘယ်လိုခေါ်လိုက်လဲ ကိုရလေးလို့ရလားအဖျားဆိုပြီးကိုကိုကိုရလေးလို့ခေါ် တို့နေပါဖြစ်နေ အမကြည့် ဟုတ်လေဝေးရောက်ပြီး6ခေါ်တာ အဲ့ဒီအစားတော့လေဝေးကြစီ မောင်တော်ချိန်ပြမယ် ချိန်ပြ ဟောဒီယာရှင်မွေးလုံးလေးကိုလေမေနနာကိုတော်လေးကဘလောက်ထိချစ်တယ်လဲဆိုရင်ဟောဒီကငဲကျွန်းနေအားလုံးမိုးချိုးပြတင်ရပါစေ အမလေးရှည်လိုက် အမ လား လေးသူတို့ချစ်တာနဲ့ဒီကနေတိုးနဲ့ဘာမှဆိုင် ဒီလိုဒီများနေတို့တယ်အေးချမ်းမောင်ကဘယ်လိုနေရ ဘာအေးရ သူတို့သူမဲ့အေးချမ်းမောင်နဲ့ဒီဘက်ကရွှေလူကအေးစေးပဲ ရွှေတူပဲပြောတာဘာပဲပြောအငယ်ဆုံးရှင်ဝင်လာအေးစေးပဲ ရေခဲကြောင်းရောက်နေရှင်မွေလား ဒီကြည့်ပါဦး နေရုပ်ကရှင်မွေလား ရှင်ဝင်လာဒီမှာအသေးလား ရှုံးပြီလား မောင်တော့ခင်လို့တကယ်ချစ်တာဟုတ်လို့လား ဩတကယ်ချစ်တော်ဘုနမတော်လေးရေ အမချင်းတော့နှခါမသိဘူးတော့ပေါ့ တကယ်မလေး ဒီနေ့ကမိုးရွာထားလို့မိုးကြိုးထားပြင်းနေပြီ တကယ်မလေးမယုံဘူးလို့ပြန်ကနေကို3ခါလောက်ဝိုက်ပြား တခင်မလေးစိတ်ဆိုးပြီးတော့ကိုတော်လေးကဟိုနီးစီပိုင်းကိုပေးလိုက်ပါဝိုင်းရနီးစီ ဟဲ့တော်ကြစမ်း တကယ်မလေးစိတ်ညစ်တာမလား ရှုံးပြီလား အချင်းဆုံးပါ အချစ်ကိုစားတပါ